ောက်အမှတ်တရတစ်ခုอ่ะဒီနေ့မှာကျွန်တော်အမှတ်တရအဖြစ်ဆုံးအရာနှစ်ခုရပါတယ်အဲ့ဒါပါဆိုပြိသက်ရှိရစကားစံနဲ့ကျွန်တော်သမီးကြီးရှိရစာလေးတစ်စောင်အဲ့ဒါတော့ကျွန်တော်တို့ရင်ထဲမှာအမှတ်တရဖြစ်ပါတယ်အဲ့ဒါတင်ရလဲပြောလို့အဲ့အဓိကရင်ကိုထိခိုက်စေတဲ့သူ့ရဲ့စာသားတွေရောပါတယ်အဲ့ဒါဆိုသူတို့ကိုယ်တိုင်မိခင်တယောက်ဖြစ်တဲ့အခါမှာမိဘတယောက်ရဲ့တာဝန်သူတို့ကိုယ်ကြည့်လာအော်ဘယ်တော့သွားအဖေနာမည်ကိုပြောလိုက်ရင်မျက်နှာမငယ်ရအောင်ငြိမ်းဆိုတာဖြစ်တယ်အဲ့တော့ကျွန်တော်တို့ပြောထားတဲ့စကားရှိတယ်။ဒါဆိုတော့အဲ့လိုထားခဲ့တယ်။နောက်အနည်းဆုံးဟိုသူတို့လူလေသေးမရှိအောင်ကျွန်တော်ထားခဲ့တယ်။အဲ့တော့ကျွန်တော်အသက်ကြီးလာတဲ့အချိန်သမီးတို့မိကိုတဲ့အချိန်မှာအဖေတို့ဟိုစာဖတ်ခန်းလေးတစ်ခန်းရဲ့ထွက်သမျှအခွေလေးတွေကိုသမီးဘာကားတော့ထွက်နေဝယ်ပေးပါအောင်လို့မပြောရဘဲနဲ့ရှိနေပေးစီခြင်း ਨੇ အဲ့ဒါဆိုရင်ကျန်တာဘာမှမလုပ်ပြည့်စုံပြီလို့ပြောတော့မှာဟုတ်ဒါဆိုရင်ဒီနေ့မိကလည်းကျန်နေကြည့်ရတယ်ဆိုတော့ပြန်ကြောက်ပြရတယ်ရပါတယ်ရပါတယ်56မိပြည်လားဟုတ်ပါဘူးငါဆုံးပေးချင်တာဆိုတော့ဘုမဟောပေါ့ပြည့်ချေအောင်ပြေဝပြင်လိုက်တယ်ပြည့်ချေလို့စိတ်ချလို့ရတယ်အဲသူကတော့အခုသူနီးနေသူပေါ့ဖြတ်တန်းလာရတဲ့ဘဝအချိန်နေကြတော့မတူနောက်တစ်ခုကဩသူကဆက်ပြီးလေ့လာရအောင်မှာပါအများကြီးဆက်လေ့လာဦးမျိုးကိုယ်တိုင်တော့မှအခုလေ့လာနေတော့မယ်ဘူဒီမှတင်ယူလို့မကုန်သေးဘူးသူတည်ရသွားမယ်တင်ယူလို့မကုန်နိုင်သေးဘူးဆိုတော့အဲ့တော့သူတို့လည်းဆက်ပြီးတင်ယူမှာပဲတင်ယူရအောင်မှာပါပဲတင်ရတဲ့အခါမှာဘသူရှိရမလို့ပရိသတ်ရှိရလဲဖြစ်မယ်ကိုတက်ငယ်တဲ့လူတွေရှိရလဲဖြစ်ခြင်းဖြစ်မယ်အဲ့လိုယူရဖို့ပဲလိုတာပါအဲ့ဒါကဒီစိတ်ကြီးဒုမဆက်တွေဖတ်ပြီးဖို့အတွက်ဆိုတော့ဘုန်းကလည်းဒါကလူပုံဒီမှာရပါမယ်ဒီတော့ဒီဆက်တွေတက်တာကိုတလုံးသားပဲဒီကဲရလူပုံပြောတာအဲ့ဒါအဲ့ဒါတော့ဟိုကျွန်တော်တို့ကလူသားအသက်ကြီးသွားလို့ရတယ်ဒါပေမဲ့နှလုံးသားကတော့အသက်ကြီးသွားလို့မရဘူးအဲ့တွေ့အမြဲတမ်းလူပြူဒီအောင်ထားရတယ်အဲ့ဒီအတွက်ပါလဲဆိုတော့ကျွန်တော်တို့ကနူးညံ့မှုပေါ့ခုနတိမ်ဝင်းလို့နဲ့မှုနဲ့အဲ့ romantic ကိုခံစားတတ်အောင်လေ့ကျင့်ထားတာပါရုပ်ရှင်နဲ့ပတ်သက်ပြီးတော့ဆက်ပြီးတော့ foundation တွေနဲ့အများအားဖြင့်ပေါ့ကရုပ်ရှင်တော့ပတ်သက်တာများများတွေးပေးနေတာဆိုတော့အဲ့ဒါလည်းပြောလို့ပါအဲ့ဒီအတွက်ထူးထူးဆန်းဆန်းဗမာပြည်မှာရိုက်လေရိုက်ထားမှရှိတဲ့ဇာတ်ကားမျိုးတွေမကြခင်မှာဖန်တီးဖို့အစီအစဉ်ရှိပါတယ်ဆိုတော့ဒီနှစ်မှာအလိုထူးထူးခြားခြားပြိသက်နဲ့အတူတူကနာကျင်းပဝင်ရတဲ့အတွက်အရန်ကိုဝင်တာပါတယ်အရန်ကိုကြည်နဲ့ပြောရှင်ပြီးပါတယ်အဲ့တော့ကျွန်တော်အသက်ရှင်နေကြံရှိတဲ့ကာလမှာပြိသက်တွေအကောင်းဆုံးတွေဖြစ်အောင်မတူတဲ့ဟာတွေဖန်တီးပြခြင်းပါတယ်အဲ့နောက်ဖန်တီးတဲ့ဟာတွေအရင်ဟာတွေနဲ့လည်းတူမှာမဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်ကိုယ်တိုင်အမြဲတမ်းဒါ upgrade သွားလုပ်နေရလို့ ਆ ဆိုတော့အဲ့လုပ်နေရတဲ့အတွက်အခုချိန်မှာဘယ်ကားအကျိုက်ဆုံးလဲလို့မေးကျွန်တော်မရိုက်ရသေးတဲ့ကားကိုအကျိုက်ဆုံးပါပဲဘာလို့ရိုက်ပြီးသားတွေမှာကျွန်တော်ပြည်ကျွန်တော်တွေ့နေလို့ပါ